အားလုံးပဲမင်္ဂလာပါခေါရီယံ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေဘုံမီယာနယ်ဝင်တန်တန်းရှင်များအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ဗီဒီယိုလေးမစမီ VPN လေးခန့်ကြည့်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခေါရမရှင်တော်ဘုရားရဲ့သာသနာတော်တစ်ပတ်ကျော်လာတာနဲ့မြဘုံမီယာနယ်ဝင်တန်တန်းရှင်များဟာလူဘုံနယ်ပယ်သို့တဏှာပြုဆီလို့ကြတယ်တဏှာပြုရောက်လာကြတယ်တိုက်ဆက်တွေဟာသာသနာပြုရန်လူပြည်ဌာနသို့လာရောက်မည်ဆိုလျင်ဂရုသစ္စာများပြုပြီးလာကြရပါတယ်နံပါတ်1အိမ်တော်မပြုပဲသာသနာပြုပါမယ်။နံပါတ်2အိမ်တော်ပြု၍တာယန်ရှင်တော်ကိုသာသနာပောင်းသို့သွတ်သွင်း၍ပြန်လာပါမယ်။နံပါတ်3လူဘဝတွင်ငွေသည့်အရွယ်မှာပင်သာသနာပြုပြီးလူလက်အရွယ်တွင်ပြန်ပါမယ်။နံပါတ်4သာသနာပောင်းတွင်ဝေသာသနာပြုပါမယ်။နံပါတ်5ခဏတာပဲလူပြည်ကိုခဏသွား၍ပြန်လာပါမယ်။စသဖြင့်အမျိုးမျိုးပေါ့။တူလာခြင်းနဲ့ပုံစံနဲ့ဂရုတွေသစ္စာတွေတိုင်းနေပြီ။တိုင်းမှာကြီးကဲများထံဂရုခံမိလူပြည်သို့ရောက်လာကြပါတယ်။ဒီအချိန်မှာအိမ်တော်ရဲ့ခွင့်ပြုထားသူတိုက်ဆက်များကအိမ်တော်ပြုမိတဲ့အခါခရီးစကားတွေအတိုင်းမတီတော့တဲ့အခါမှာတော့တိုင်းမှာအကြီးကဲအုပ်ချုပ်သူများမှာအိမ်တော်ရဲ့အစီအမံပြောင်းကျမရဲ့အဖြေရှာမရတော့လဲဘာမှမသိတဲ့ယောဂဝေဒနာသိတော့လဲကုမြတဲ့ယောဂဝေဒနာစီးပွားရေးကြဆင်းအောင်လူမှုရေးအစီအမံပြောင်းလုံးမြဖတ်မတင်အောင်စိတ်နှောင့်ယှက်ဖြစ်အောင်လုပ်ကြပါတယ်တချို့ကြအသက်သေးတဲ့အထိပြန်ခေါ်တတ်ကြပါသေးတယ်တချို့ဘာလို့လို့ဖတ်မတင်ဘူးဘာစုံဘာမကိုအစီအမံပြေကြဘူးတခါလေမိမိကိုယ်ကိုတတ်သိချင်တော့တဲ့အထိစိတ်တော့ကတွေများနေတတ်ကြပါတယ်တချို့ကြတော့ဒါမျိုးတွေဖြစ်နေရင်ဒီစရာဆရာဝန်နဲ့စစ်စစ်ကူတာကြပါတယ်ချို့ကြတော့ဒါမျိုးတွေသိလဲမသိကြုံလဲမကြုံဘူးတော့ဟိုဟာကောင်းမလားဒီဟာကောင်းမလားနဲ့အခြေအနေတွေစိုးတဲ့ဆိုတည်တဲ့အထိကိုဒုက္ခတွေအတုမတက်ဖြစ်သွားကြပါတယ်အဲ့လိုမျိုးတွေဖြစ်လာတဲ့အခါဆက်ဆက်ဆိုတာမျိုးကချို့သားတဲ့အေးမြတဲ့စကားအမူအရာနဲ့သဒ္ဒနာခံမှုကိုသဘောချကြပါတယ်နားလဲတကြွနဲ့ဆရာသမားကြီးထံချိတ်ခဲ့ပြီသူတို့အဆက်နယ်တွေကိုသူတို့ဖြစ်ချင်တာတွေသိအောင်လုပ်ပေးခိုင်းကြပါတယ်ထိုဆရာတွေနဲ့တွေ့အောင်လဲလုပ်ပေးတတ်ကြပါတယ်ဆရာရဲ့နေရာမှာလဲသူကတိုက်ကလာတယ်ဆိုပြီးပွဲတွေထိုးပွဲထိုးပြီးမှပူဆိုးသွားကြတဲ့သူတွေရှိပါတယ်တိုက်ဆက်ကတော့အမှန်တိုက်ပွဲမှာတော့ဘွားပြကြရတာပေါ့အဲ့တော့ဒီလိုအချက်တွေခံစားနေရရင်နားလည်တွေ့ကြတဲ့ဆရာသမားတွေထံသေချာဆွေးနွေးတိုင်ပင်ပြီးလှုပ်တင်တာလှုပ်ဖို့လိုပါတယ်မိမိကလည်းလူကြီးမှုရှိရှိနဲ့လှုပ်ပေးဖို့လိုပါသေးတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ဗိုလ်မီးရနယ်ဝင်တိုင်းနယ်ရှင်များအကြောင်းပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်